ဒီနေ့ပေးရကူလုံးအောင်ပေးမန်းနေတာတို့တပွဲလုံးသားဆိုတော့တော်တော်ပေးမန်းမှာမန်းကြောက်တယ်အဲ့ကိုကျော်ကိုယူမယ်ဆိုရင်တော့ရတယ်ကိုကျော်ကတော့မယူချင်ဘူးကိုကျော်ယူမယ်ဆိုတော့ရနှုံနေနင့်နာနေတော့မယ်နိုးတိမ်မူလောလောဆယ်ထီရတော့လောလောလတ်လတ်အဲ့လိုနေရတာကိုပဲပူသဘောကြတာပေါ့နော်ဘီကနီနဲ့နေတူပီစင်နေလောလောလတ်နေရသဘောကြတာအော်လေကြည့်ရတာဟောနေရတယ်မရှာရအဲ့လိုပြောတာမဟုတ်ဘူးလေဟောတော့လည်းနေတော့ပြောလို့ပြောဘူးဒီဟာကြီးကယူပြီးတော့မှကဲမကြိုက်တော့ဘူးမလို့ကျွန်တော်ဆိုပြန်အန်းလို့ရရမျိုးမဟုတ်တာယူပြီးတော့မှပြန်အန်းလို့မရမျိုးဆိုတက်အစားလို့ရှိရင်တော့ဟိုတယောက်ချောင်းတယောက်တယောက်လေးလာတင့်တယ်လေးပို့ပြီးတော့အဲ့ခါကျတော့တယောက်ချောင်းတယောက်တော့ပဲတီးဖို့ဟာတော့မှဘယ်နားနေမှမသိနေမှာယူဖို့ဟာအဝေးလို့တည်းလေးကချောင်းနဲ့လောက်ပေါင်းကြည့်ပြီးโอเคလေဆိုယူပေါ့မဟုတ်ဘူးတော့ကွဲပေါ့လင်းကားကြောင့်နဲ့ပေါင်းမှတော့ယူရတယ်မှမမတူဘူးလေတော်တော်ကောင်းတဲ့အချင်းအဲ့လေအဲ့လိုမျိုးမဟုတ်အဲ့လိုမျိုးမဟုတ်ဘလို့ဘလို့ဟွာဖြစ်ကြည့်မယ်နော်တကယ်ချင်းနေမိတ်ဆွေတွေတော့မှနှစ်တကြပေါင်းလာတော့မှသူ့ရဲ့စိတ်တက်စိတ်စိတ်ထားကိုတည်တာလေဟုတ်တယ်နှစ်တကြလာတော့မှမလို့ချင်းပြန်အောင်လုံးဝမရတာအဲ့ခါကျမလို့ချင်းဘူးလေတခြားကိုဘယ်ချင်းမှမလို့ချင်းမှမသိဘူးမျိုးတော့ကြစိတ်ပြောင်းလဲရမ်းမြန်တယ်သူခုမလို့ချင်းတော့ဆိုရင်အင်းမလုံးဝလက်ကိုမကြည့်ချင်ဘူးအဲ့လိုဆိုတော့အဲ့တော့အမှန်ပဲဒါပေမဲ့ तू ကတော့ဟိုစိတ်ပြောင်းလဲတော့မြန်တယ်ဆိုရင်ပဲကိုကျော်ရဲ့ style တွေကို like ဝတ်တာတော့မကောင်းအခုလည်းကြည့်လေစင်တူလိုက်ချုပ်ပေးတာဒါ designer ကြီးပြန်ဟောဆုံးတော့သူတူအားကိုကျော်ကိုယ်ဝယ်ထားတဲ့ဟာဆက်ချင်းဆက်ပါအဲ तू like ဆက်တာလေမဟုတ်ဘူးကိုစိတ်နဲ့ဆက်တာမဟုတ် designer စိတ်နဲ့ तू နဲ့ဆက်တာကျွန်တော် designer စင်တာဟောရတာဆိုတာအဲ့ဒါတော့လေကံပဲလေနော်ဟိုပြောခတ်တယ်တော်ကြနေကိုစီစဉ်ပေးတဲ့ဟာနော်ဟိုဟိုအခုဘန်းစကားနဲ့ပြောရရင်ဘဝအရင်အလုံးစုပြေနေရလို့မေးဝင်းစီစဉ်ပေးထားတာမဟုတ်ဘူးလေနော်အဲ့လိုမျိုးဆိုတဲ့ခါကျတော့ကြာကိုကတခုဟိုဖြစ်လိုက်တော့မှချွတ်ချော်သွားရင်လေကိုရဲ့အတာပဲဖြစ်မှာဒီကြားပြအောင်ရင်ရှားပါအောင်အဲ့လိုမျိုးဆိုတဲ့ခါကျတော့ဟိုအလုံးကသူ့သဘောသူဆောင်းသွားလိမ့်မယ်အဲဒါပဲပေါ့နော်ဒါလည်းကဲစီမံရပါပဲနော်တော့နောက်ဆုံးကြတော့လေအသက်အရွယ်တခုရောက်လာယူစရာမရှိတော့လေယူရမှာပေါ့ဟာသေးပါပြီဟာကိုညီကားပြက်နေလို့ရတယ်ညီတော့ကားပြက်နေလို့ရတယ်အခုပဲဖုန်းဆက်မသိဘူးလို့ငါကတော့လို့မင်းအင်တာဗျူးတွေမှာဖြေတယ်တငယ်သွားထောင်းနေရဆိုပြီးတော့ဆဲတယ်ဒီကောင်အာမမြင်ဘယ်လိုလို့မြင်မှာတော့ဗာအမင်းကလေးကမမြင်ဘူးအဲ့လိုမျိုးတွေဖြေ तू ကလည်းတခါကျကျွန်တော်တို့ကျွန်တော်နှစ်ယောက်ကို तू ကမိန်းမလို့မြင်တာညီမတွေဆိုပြီးကျွန်တော်နှစ်ယောက်ကလည်း तू တခါကျမင်းကလေးပါတယ်လို့တော့မမြင်ဘူးယောက်ျားလေးတွေပဲကြည့်ရတယ်ဘာလို့ရောညံပြောအဲ့ဒါခုညီတော်မဟုတ်တင်သားမျိုးမောင်ပါလာပြီတင်သားမျိုးနဲ့ကျွန်တော်နဲ့လည်းခုမင်းကလေးညောင်အရင်တွဲဖြစ်သွားတဲ့ခါကျတော့သူတို့တဲ့ခါကျပြောနေရပြီပြောကိုရဲကားပေါ့ကားကလည်းတစည်းတည်းတော့နားတောင်အော်အေးပြီးတော့သူ့ရဲ့ဝေပုံစားပုံနဲ့နေပုံထိုင်ပုံကလည်းဒါအခုမလို့တာလေမင်းကလေးပုံနဲ့ပေါ့နေပုံမှန်အဖြစ်ကကျတော့ယောက်ျားလေးလိုပဲလေတောင်းနေမောင်းနေနဲ့ဆိုတဲ့ခါကျတော့ထောင်းထောင်းမောင်းမောင်းနဲ့ပေါ့ဗျာထောင်းထောင်းမောင်းမောင်းနဲ့မိန်းမဆိုတဲ့ခါကျကိုရီးယားဟိုအဖြစ်အမှန်တိုင်းပြန်ကျွန်တော်တော့ထမကျွန်တော်အရက်ပုဆုံးသူကလည်းရှိတယ်သိရမရှိတဲ့ခါကျတော့အဲ့လိုမျိုးမမြင်တော့ဘူးပေါ့လေသိရမလားမိတဲ့တလမ်းမလောက်တော့ပြင်းပြလိုက်ပါတယ်မြင်တော့မြင်တယ်ဒါပေမဲ့ तू အရင်မြင်တယ်လို့ထင်ရတာပေါ့ဟုတ်သူကြီးကတော့ယူသုံးရတယ်ကားရိုက်ပြီဆိုရင်တော့ကိုယ့်ရဲ့တူဝေးဘူးမမသွားတာ तू ကငါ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 ပါအောင်တော့ပါဘာလို့ तू ချက်ချက်ဒေါင်းမဖက်နဲ့တွေပါလေဆိုလဲကိုယ်နဲ့ site တူတူပဲ